ယရနာတရားယရနာသံဃာယရနာဆရာသမားတို့အားယောတိမြတ်တို့လက်စုံမိုးရွှေရှိခိုးပူဇော်ပူမြော်မှန်းလျက်ကရောကြရသောပူဇွန်တာပဏာမစေရနာတရာပညာဝိရိယတို့ကြောင့်အန္တရာယ်ခသိမ့်ပေခသိမ့်ကြောင့်ကြခသိမ့်ပြပါရခသိမ့်တို့မှအခါခသိမ့်ကင်းငြိမ်လွင်ပြောင်းမကြမရောက်ကြဂုံသီတာဖြစ်၍မိမိတို့အလိုရှိအတောင့်တအသောမောမတိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိင်ကင်းခြင်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာတို့၏ချုပ်ရာငြိမ်းရာသိညာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေမဟာဝရမိတံဝရေထာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဓမ္မန္တရဏကိစ္ဆာမိဓမ္မန္တရဏကိစ္ဆာမိသံဃန္တရဏကိစ္ဆာမိဒုတိယမိဗုဒ္ဓန္တရဏကိစ္ဆာမိဒုတိယမိဓမ္မန္တရဏကိစ္ဆာမိဒုတိယမိသံဃန္တရဏကိစ္ဆာမိတတိယမိဗုဒ္ဓံတရဏကိစ္ဆာမိတတိယမိဓမ္မံတရဏကိစ္ဆာမိတတိယမိသံဃံတရဏကိစ္ဆာမိတရဏဂမနံပရိဘုံနံဘာနာတိဘာတာဝေရမတိသိက္ခာပတံသမာရိယာမိဘာနာတိဘာတာဝေရမတိသိက္ခာပတံသမာရိယာမိအာဒိနာဒါနာဝေရမတိသိက္ခာပတံသမာရိယာမိဘာနာတိဘာတာဝေရမတိသိက္ခာပတံသမာရိယာမိအပြမစရိယာဝေရမတိသိက္ခာပတံသမာရိယာမိမုဒ္ဒဝါရဝေရမဏိသိက္ခာပတံသမာရိယာမိသုရာမေရယမိသဗ္ဗမာဒဒါနာဝေရမဏိသိက္ခာပတံသမာရိယာမိဝိကာလဘောဇနာဝေရမဏိသိက္ခာပတံသမာရိယာမိนิสสาทีฑาวาฑิฑาวิตุกาดัตตนะมาลากันฑะวิเลปนะ
ဒါရဏမန္တနာဝိဘူဒနာဒါနာဝေရမဏိသိက္ခာပတံသမာရိယာမိဥစ္စာတေနမဟာတေနဝေရမဏိသိက္ခာပတံသမာရိယာမိစီဝိတံစသမာနောဘိသိက္ခာပရာဟံနာသဇာမိစီဝိတံအတ္တကိုစသမာနောဘိသွန်ရာညာတော်လိသိက္ခာပရာဟံသီလသိက္ခာဗုဒ္ဓမြတ်ကိုနာသဇာမိမစွန့်တော့ပါဖေယျဒီဓမ္မေပုံညံအတဝခယံဝဟံဟောတုဤဓမ္မပုံညဘာကံသဗ္ဗတ္တဒါနံဒေမတိဒရဏေနာသာတေငါသမဏကတံဥပောတ္တပရမတသီလံသာရုဟံခတဝါဓမ္မအပမတေနသံပါတိသာမောဂုတ်တာဝကအနွယ်ဝင်ယောဂီသူတော်စင်အပေါင်းတို့ခမညာမူလနှပြဆောင်းဘုတ်အလင်္ကာကိုညီညာဖြပြရွတ်စုပူဇော်ကြပါစုခမညာရှင်တော်မြတ်ဘုရားအားဘနာယူကျုလက်ဆုံးမိုး၍ရှ िख ုခိုက်ပြီးဘုရားသားတော်ကြီးအစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အက္ခမဟာပါဏိတမဟုတ်ဆရာတော်ဘုရားကြီးကျေးဇူးတော်ဂုဏ်တော်ညာတော်တို့ကိုအမြဲတဟောရာဟုထိတ်မှာတားပြီးဆရာတော်ဘုရားကြီးမှာပိရကသုံးပုံကိုမွေနောက်ကြောင့်ခြာနှစ်သားထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းကဘုရားအာဘော်ကြသောမဟောကြားသွားတော်မူတဲ့ဥပနိတ္တအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုတက္ကရကမတွေအားကျေးဇူးပြုသွားပါမယ်။ငါသည်မဟုတ်ချာတရားမြေသုံးကောင်းပွားကြပါ။အာခြင်းပိုင်းသာလိုတော်သည်အတေမဥမီညာဥမတော်တော်မီမာတိမௌကြတရားမီအခြင်းပိုင်းသာလိုတော်သည်အတေမဥမီညာဥမတော်တော်မီကဲအတေမဥမီညာဥရတရားလေးတွေချင်းကြီးကြိုက်သားကြရအောင်ဒီနေ့1399ခုနှစ်တပေါင်းလာဇန်9ရက်နေ့ရပောင်း30တိတိကျင်းပမယ်မောဂဝိပဿနာတရားစကားပွဲကြီးရတယ်9ရက်မြောက်လာတဲ့နေ့ညာပိုင်းတရားဘုရားပွင့်ကားသအနာရဘိန်တတိယကြီးရာဇယောကိုဂုံစီကုသအရောင်းဝတ်သွားတဲ့အခါသူနဲ့တမိယောဘတော်တဲ့တထေရအခါတိုင်းလို့သူ့ကိုလောကပြုငါနဲ့အဲ့ခံပြီးတော့စကားတဝိုင်းပြောမနေအားဘူးဝိညာဉ်တန်ကြီးလည်းအဲ့ခံပြီးတော့မှအဲ့တော့သူ့ဆုံးကုန်ကိစ္စကိစ္စတွေကြွက်ဆောင်နေတယ်အဲ့တော့နာရဘင်တထေရသူ့စိတ်ထဲထူးဆန်းသွားတယ်ဒီယောဘဖြစ်တဲ့သူဟာတဲ့အခါတိုင်းသူ့သူလာရင်ပြောမကုန်ဆိုမကုန်စကားတွေကိုအဲ့တော့တားကြီးတကစကားတွေပြောတော့အခဏာတဲ့အခုကြတော့ပါမန္တိတော့ပဲကတဲ့
โอ้นึกเสร็จပြီးတော့มาตุ๊หลุดูหลุနေละเตะเบลูจ้องนึกชิบาลิมะเล่โซเมจิรอเออแม่ทวยอคาเรตูลาลุเย็นดิโลหมอบบ่กูเบลูดิอะลุดิเมียเนละฮาโลกะโตมาเมษวะพยาป่วนดิบีเน่เพียงกะเมษวะพยาเน่นอกบะยาง้ายาซ้นกะมะลุซ้นจ้วยมะลุเอริกฤษะเดยั่วซาวนิดาตรอพยาโซเรอะตันจาเล่เดเมอนาระบิงตะเร่เจรออ๋อโลกะโตมาพยาสินเนป่วนป่วนท้นลาบ่นีนีดากาဖះဆိုတဲ့အတန်ကိုအမတန်ကြားခဲ့ပြီဒါပဲဆိုတော့မှပီတိတွေအမတန်ဖြစ်သွားတယ်ဆိုတော့ဟိုအဲ့ဒါမိတ်ဆွေဘယ်လိုလဲဖះပွင့်နေပြီလားဟုတ်တယ်ဖះပွင့်နေပြီဘယ်မှာတရင်သုံးလဲဝေလုံကျောင်းတော့မှတရင်သုံးနေတယ်တလူတွေကိုအဲ့တော့ဖះဘူးတွားကြံလိုက်တာလေလေအဲ့တော့ညထပါတော့ဟိုတဏ္ဍာရီဘက်နှစ်ဏ္ဍာရီလောက်နေမှာပေါ့သူကဖះကိုသိပြီကလားတန်တပြီကလားအာယုံကရှီလုံးအားကြီးနေတော့ပီတိတွေကခါတယ်ဖြားပြီးတော့ကလာသူ့ကိုရောဘွားတွေထွက်လာတယ်ဆိုတော့ကိုအဲ့ကိုရောဘွားတွေထွက်လာတော့မှဟာအဲ့တော့ငါဖျားဘူးသားမလို့မို့တော့နေမှာပေါ်လာဆိုတော့မှထသွားတယ်ထသွားတော့ကလည်းသူ့ပီတိအယောင်နဲ့သူသွားနေတာကိုတကယ်မိုးလင်းနေတာမှမဟုတ်တာပဲရှင်းတော့တော့မြို့ပြင်မှာလူသေးလို့ရှိရင်ဟိုမိတဂျူတာတို့မြင်မြုပ်တာတို့မလုပ်ဖဲနဲ့ဒီတိုင်းမှာကတုတ်သာအလောင်းကောင်နဲ့ပြစ်ထားတဲ့သဘောရှိတာကိုအဲ့တော့လန်ခီးရလဲကြောင်းတော်သွားတဲ့လန်ခီးရလဲတုတ်တံကဖြတ်သွားတယ်လန်ခီးအဲ့တော့တုတ်တံနဲ့ဖြတ်သွားတော့လူသေးလောက်တခုသွားပြတော့မှခြေထောက်နဲ့တိုက်မိတယ်ဗောဘာပါလိမ့်မလဲငုတ်ကြည့်တယ်လူသေးလောက်ဖြစ်နေတယ်အဲ့ဒါမှခါတယ်ကြောက်စိတ်ကဝင်ပြီးတော့ကျက်တိမွင်ညထကြောက်စိတ်ဝင်သွားတော့အဲ့တော့အယောင်ကကွယ်သွားတယ်အဲ့ဒါမှဟာအစိုးရရှိပါသေးလားငါတခါတယ်ဟိုလင်းမီအောင်ဝင်ထလာလဲတာစိတ်ကဆုံးနေသွားတယ်အဲ့ဒီတော့မှတုတ်တာဆောင်တက်ကအားပေးတကောအသင်တရေကြီးတဲ့မလျှော်သောသွဲနဲ့စိတ်ရှိဟုဆက်သွားပါတဲ့ဖျားဘူးသွားတဲ့ခြေတလန်းတံမိုးစီအဲ့တော့ဆင်းမောင်းဆင်းတသိမ့်မြင်းတသိမ့်ယထာတသိမ့်အစာတန်းစာစုံနေစွာဆင်းရင်ထားတဲ့သူတို့သူတို့သမီးကညာတသိမ့်ဒီလေးသုံးသောတံမိုးတွေကဖျားဘူးသွားတဲ့ခြေတလန်းရဲ့ဆက်ချောက်သေးသေးတို့တသိမ့်တော့မမြတ်ပါဘူးဆိုတော့မှအားပေးတကောခြေတန်းဆင်းတသိမ့်နဲ့မြင်းတသိမ့်နဲ့ยถาตะเถ็งเนี่ยตรึกาอเส้นตั้งน่ะปิตုံซอเส้นเมียนเส้นเมียนแต่เดตุรุสมิกัญญาตะเถ็งเนี่ยดี4ซีนซอตําโบริกาพยาบูตั้วเดฉีตะล้านเย่ซะชอกเซ่เซ่โดตะเถ็งมาแม่ญัดปุซูเวเอ้อหลูนี่ပြောเลยเหรอกาเรปิติดิกาเปี้ยนผ่าปิติกาล่ะกูยองนี่ก็ถั่วลาเปียนเนี่ยไอ้นี่มาชื่อขยี้เสร็จโดสิทธิ์เนี่ยละอ้อมไปตั้วเดญัดซอพยาฮ่าเดญัดซอพยาอเส้นมาซูโลยิงง่าเยงเงินนามเอกามงจาติไปมาเว้เดသူတို့လည်းသူစိတ်ထဲမှာအောက်မိတ်သွားတာကို။ तू လည်းကြောင်းတော်တဲ့ဝင်လဲရောမြတ်စွာဘုရားကအဲ့တော့သူတ္တထလာသလားဟဲ့တဲ့။အနာရပိန်ဆိုတော့ကကြီးမတွင်နာမည်ကို။သူငယ်နာမည်သူတ္တထရတယ်။အနာထပိန်ဏိကတဆိုတော့ထမင်းရိတ်ခါအပြင်မရှိနောမတဲ့ပုဂ္ဂိုလ်တို့ထောက်ပံ့တာလို့သူ့ကိုအနာထပိန်ဏိကအနာရပိန်ရဲ့လို့တွင်သွားတာကို။ဘုရားကသိတာပေါ့။တပ်မြူတဲ့ညာတော်သိခဲ့ဘုရားရှင်ပဲ။ตุฎัฏฐะลาตะละเฮ้ยဆိုတော့မှာအဲ့လိုလေသိနေတော့ဩတကယ်သိတယ်ဖရာပါလားဒါမှဖရာစစ်ပါလားဆိုတော့မှာတခါလေဖရာရှိရယူတည်ခန့်ညှုပ်ပြီးခလာကုန်းကုန်ပြီးတော့သွားလိုက်တာဖရာနားလေရောက်ရောဖွားကိုတခါလေလက်နဲ့လက်တစ်ဖက်နဲ့ကလည်းဟိုခြေပမုန်းတစ်ဖက်ကိုလက်နှစ်ဖက်နဲ့ဆုပ်ကန်ပြီးခလာနှစ်ဖူးနဲ့တိုက်ပြီးခလာဖူးလို့ကိုမွာဘူးဆိုတာကိုတော့တတ်တာလုံခဲ့တဲ့နေရာမှာအနာရပင်သေးကြစံပြတော့တယောက်စံပြပုဂ္ဂိုလ်တယောက်ပဲအဲ့ဒီမှာตุ่นน่ะได้ไปแต่เตียလေးพระก็ฮ้อเลยไอ้มาต้อตะบาดีตัวเลยดาวหมอมิมิรุเออเตียพั่วลาได้ฉีตะล้านเนี่ยตําโบก็เลยซ้อซ้อပြောได้ธุรตมิกัญญาตะไถ่สินตะไถ่มิญตะไถ่ยถาตะไถ่ดี4ซุงซ้อตําโบริกาเตียพั่วลาได้ฉีตะล้านเนี่ย16เสยเสยโหลตรงมาตะไถ่ไม่มีหูออกไม่ทาบาเออมิมิรุเนี่ยดีเตียพั่วลาได้ตัดตาเตียก็ตู้โซบีกาล่ะกุบาริเนี่ยไต่ต้นลงยောက်เลยจ้ะปกโกฤทีตามาเลยอโจจี้ดิโลมาเอาไม่จักบาเนทีนี้จุดตั้งวนเนี่ยแต่ปกกุฤดิเนเนหน้าท่องนี่ดาเนาะเออพระตาณาเนี่ยจုံด้วยอะไรกามาเตจุดตั้งวนเนี่ยปกกะ3รอบจุดตั้งวนมองวนเนี่ยแต่ปกกะ2รอบ4รอบ4မျိုး4ตาชื่อดาโกเออเนี่ยบดุฤแล้วสรอุกกาติติญญุปกกะ1မျိုးวิปินสิติญญุปกกะ1မျိုးนิยปกกะ1မျိုးพระปรมาปุพพะตะမျိုးพุ่นใหญ่อย่างนี้ที่คั่วปะเลยนะเค้าเรียกซ้ํามีแล้วพี่เออดี3รอบก็จุดั้นဝင်เนี่ยปุ๊จุดั้นဝင်ได้เนี่ยปุ๊ก็3รอบพอดีเจ้าก็จุดั้นหมุนได้เนี่ยปุ๊ก็เดียวพอตรุตัวบ่ปอกทาบา
Ada oga di dini buku tu lah ro. Tapi dia kata lah, jemnya ni hujah semua leh. Naga nanti, naga dia nanya kanal leh. Pahaw na piaw, nana itu si dia tu. Naga nane atu tu nene piaw mili kala lulu tu nene. Nya alau cedah buku si dia tu. Di dalam ro semua tu lor, di dalam ro dua mata lor. Mena punya jadi dia buku, oga di dini buku. Cintari bodoh tu, si mawal tu niro anak tu nyamiu bo. Cintari bodoh tu leh, Upadita Pravaiha Pintapos ngā ureka Angetum mati pite Chiyantati mati ore Yidama hito babwa Tita hito dharagano Tita niro ro Ewaari maatamano Achaun shi ya joshi rave Achaun shi ya joshi rave Tita liba Achinja uli hore da Achaun shi ya joshi de Achaun namurya shi ya joduka shi de Achaun namurya shi ya joduka shi me Eh, taluri go Achinja uli hore da Hore da to da ba Kara tuan ni tuan apa diwarai. Nalaga dua dua macam ni. Si makulah lawpi de kolida pravai go dalih biang hobi lawai. Ero si makulah lawpi de kolida pravai jor. Kara ro semua mah tuan apa di de. Jika pramara na bogo jadi dua le dana. Kara tuan ni di de dia bogo di de. Menyambungnya jari dia bogo. Kara semua mah menyambungnya jari dia bogo. Oga di dini bogo. Tidak mida ba. Nalaga wibenzi dini bogo. Kalau dia gua cemia hujah semua yang itu, mana punya mian bahul eh? Dia gua cewa itu ada wibawa mika lah, cewa halu. Naga dia nanya kanal ni, bau nak ini lama jauh no. Naga dia nanya kanal ni ni ni, itu bau nak piau, nanti tuan si dia bungu, nanti tuan si dia bungu si dia tu. Tiada nara semua mana punya jari dia bungu, wibin si dia nyu bungu, dah niya. Nampak di nau nau tu niya bogo, di niya bogo lo, tiaw le mama tata le najali me, najalu mata mide dah ni, ayuji iye iye cajua, kana tu mengen bego bawa ni, bawa kana yosalu adu ye ada, tu kalau adu nama menyapunya yade dah bogo, niya bogo tu lomi daba, eh roda di oga di dini bogo ni, wibin di dini bogo di niya bogo, tanah rata ni, tahu dua nama sih le bogo ni de. Tanah orang tak kiri, tetapi dia di bawah lalu masih ada bunguri de. Tapi yang ni cinga mah jodoh mana bungu tu mereka. Pada mewah jangan ada tu ni ya bunguri jangan di lomai daba. Tapi kami jodoh di di ni ada mana panjang itu kuku yang di daba. Di sana ada mama tata najaba. Najalu mata mili dah le. Kan ada mengapa bapa na udia bawa lalu aku tunggu dia atau bah. Tukar tu atau ni mama menyapunya yang ada bungu. Niya bogo, terus doa papa doa apa? Di benda perma bogo aro, di bawah di kana me belu me tiar mari naja bigal belu me juda mio atuh nyado le, leji bawah kana me menyampu nyampu yade le bogo, benda perma bogo, terus mira apa? Tuh doa di bawah di kana me mian nyado le, di tiar dia mio duraga naja dene dia mio, pipi mimi atuh dene dia mio atuh dene dia mio. Tukar titi jadi naja bila titi jadi saya dulu titi saya dulu wibadan itu aduh nama muka lagi buah kanan biar lo menyang punya mian nyado le tu dia buah maro dia bogo dia dia ipi bihgala toh dama ni mianga di nainre tapi di buah ya nene bogo demiu tu dia buah maya nene bogo demiu di dana lo luas luas dia coda masih lo mitaba tu dia ada ma titi jadi tegu ani dengah. Bahannya macam itu, nainsa lu melayu, nainsin lu melayu. Amna temnya biru lu tu, bawa utawa. Eh, lagi bawa kanem, banyak punya, melayu ada niya bungu, pilihnya lah. Di desa ada melayu, naja lu, desa saya dia, wibag nalu, atau niwa muka. Eh, dudia bawa malu. Ika muzia di bungu, dari je pilih gila. Ika muzia banyak punya, jadi dia bungu. Tu diwa ya, diwa melayu le, dudia bawa ya, mabe luai zamaji. Niya bungu jadi diwa melayu dia bungu, lu tu bawa utawa. Era sah umah bila no, ini kan terlalu jahal. Hello jahal, ini membawa jangan apa, terus terus main lori biar jahal dulu. Ni yang ni jahal ini pun ada jah. Era kan permainan, oga di dini bungun ada tu di, tiwi di dini bungun ada jangan apa, ini membawa media ni bi, ini terus belum, ini terus aku terus terus main sebelum dia apa, bila mana ni yang song belum punya apa, belum bila apa, di ni apa bungun ada. Jimi mau ram jauh dulu, jauh dulu dia pun lebih ini. Tapi dua, Jimi mau yang sendiri ame,
Nak kah? Ye bin dah terhad mai lor, sejat dah dah dia me. Biro mana dia yang kau biro mana punya me? Dah dia bogo. Di berapa ramah bogo aroh? Oh jangan oh jangan mah betul do. Jangan cium mah betul diri. Abah jauh amnyai lu diri. Tambo tua lo abah gua jauh ni mah betul. Ngada lisa pipi lo, pipi buat jomare. Tak jangan biro lo gua mah terlu ambil apa? Tapi di oga di dini bogo ne, di wibi di dini bogo. ตางรอตะกะเรตะทองด้วยนงว่าชื่อกระบกูรีทีนี้เฉิงก็ว่าลาลามาไม่ชื่อหรอกแต่บกูรีทีนี้เฉิงก็ว่าเบลอบกูจุดดังวันเนี่ยบกูต้มอยู่เลยอ่ะเบลอบกูเดิมอยู่จังเลยเนี่ยบกูเนี่ยมันน่ะต้มอยู่ชื่อเลยเนาะต้มอยู่สรแล้วบดุรีแล้วสรแล้วเอากระทะเนี่ยบกูอ่ะเต็มอยู่อุกกระทะเนี่ยสรอุกกระทะเนี่ยแล้วดูกูดูเจ้าขอเลยนะก็มีที่มาเนี่ยบกูอ่ะเต็มอยู่มีตรงเนี่ยแล้วดูเจ้าขอเลยนะก็มุรุเนี่ยบกูอ่ะเต็มอยู่ ต้มอยู่ที่เลยเออปรมาจารย์เนี่ยบอกว่าคนเนี่ยด้วยคนละด้วยไม่ยังพูดยังยาเลยบอกกูคนเนี่ยด้วยเราสุดาเนาะคนเนี่ยด้วยไม่ยังพูดยังยาเลยบอกกูที่จะเดี๋ยวน่าจะบอกที่จะเดี๋ยวเราอัดหุ่นไหนไม่ด้วยคนเนี่ยเนี่ยไม่ยังพูดยังยาเลยบอกกูที่จะพูดเลยเสียงของเนี่ยอัดหุ่นไหนตัวเนี่ยนั่นเนี่ยอัดหุ่นยันเนี่ยไม่ยันเนี่ยอัดหุ่นนั่นเนี่ยไม่อารมณ์เพียงคนเนี่ยบอกเลยเออปรมาจารย์เนี่ยบอกกู ตัวเราบ่าวท่าบ่าตัวตัววิริยะลงน้อยตัวอัตุนชาบามาวิริยะย่อตัวไม่ตัวเลยยังคนนี้จะมาคนนั้นพิจารณาเนี่ยที่จะบุวิริยะย่อตัวคนนั้นพิจารณาไหมที่จะบุวิริยะย่อตัวมันดีกว่ามาจุดดังวันว่าสงชมตัวไหมตัวเราบ่าวท่าบ่าโอ้ไม่ดีมันเนี่ยบุกูไม่ดีเนี่ยบุกูหรอวิริยะกูลงน้อยอัตุนไหนไหมส่วนเนี่ยที่จะเดี๋ยวน่าจะบลอมที่จะเดี๋ยววิบัติน่ารู้วิริยะกูอัตุนชาบิกาลงน้อยอัตุนไหนไหมส่วนเนี่ย คนนั้นแหละไม่ยังพูดยังยาเลยเด็กบอกกูตัวเราวิริยะย่อตัวมันเนี่ยคนนั้นละสมัครคนนั้นเนี่ยพิจารณาในนี้ที่เดียววิริยะย่อมันเนี่ยดีกว่ามันจะดังเวงกว่าสงฆ์ย่อตัวในนี้นั่นแหละมุรุเนียตัวเราที่จะเดียร์น่าจะเป็นที่จะใส่เดียร์วิบัติในโลกอาตุนในเมื่อส่วนเนี่ยคนนั้นเนี่ยไม่ยังพูดยังยาเลยเด็กบอกกูตัวเราวิริยะก็ลงอาตุนพิวเยาว์มาวิริยะย่อตัวมันดีกว่ามันจะดังเวงกว่าสงฆ์ย่อในนาตัวในนี้เราไม่ทราบว่า ตาเดียวเราเดียวเราไปรู้เรื่องหรอแต่ตาตาเช่นยังตาตาเลยอาถรวาเลยเนียนๆเลยยาเลยที่บอกว่าเดียวเราเดียวก็รอเช่นยังตาตาเราอาถรวาเลยพี่มายาเลยที่บอกว่าเดียวเราเดียวก็รอเป็นมีบ้างมั้งสิ่งนี้ยังอาถรวาเลยตัวเนียนๆยาเลยที่บอกว่าเดียวเราเดียวก็รอเป็นมีบ้างมั้งสิ่งนี้ยังอาถรวาเลย พี่พี่มาเลยยาเลยที่บอกว่าเดียวเออเพราะมาดูบอกว่าแต่ตอนนั้นเช่นยังตอนนั้นอาถรวาลาคิดได้ปาลูเนี่ยไม่ยากหรอกเนี่ยเทลูตัวพี่เช่นยังตอนนั้นอาถรวาลาก็ตุกับบดีบาราเล่นเล่นไม่ยากหรอกเขยบ้าบิญญาตุกับบดีบาราเขยบ้าบิญญาบอกกูที่เดียวก็เลยเช่นยังตอนนั้นอาถรวาลาพี่พี่มาเลยเช่นยังตอนนั้นอาถรวาลาก็คิดได้ปาลูพี่พี่มาเลยหรอกเนี่ยโนโล เช่นนั้นตลอดอาทิตย์เราก็ทุกข์กับดีบาราพี่พี่มาอยากดันดาบิญญาทุกข์กับดีบาราดันดาบิญญาบอกกูที่เดียวก็รอพี่มีมามาอาทิตย์เราก็คิดดีดาทูโลเนี่ยมีอะไรก็เนี่ยเทโลพี่มีมามาอาทิตย์เราคิดดีดาทูโลแต่พี่มามาอาทิตย์เราก็ทุกข์กับดีบาราเนี่ยมีอะไรก็คิดบาบิญญาทุกข์กับดีบาราคิดบาบิญญาบอกกูเราสงสัยก็รอพี่มีมามาอาทิตย์เราก็คิดดีดาทูโลพี่พี่มาอยากดันดาบิญญา พี่ไม่มาอะไรก็ดันดาบิญญาทุกข์กับปีบิดาดันดาบิญญาบอกกูส่งมาบีที่เขาจะดูดีดีดีโอ้ล่ะจุดดังวันนี้บอกกูต้องยอมเนี่ยวิบันจีเลียบยันเลยเบเทมาบานีน่าสงสารมาบานีน่ากะคนนี้เนี่ยยาเลยบอกกูคนนั้นเนี่ยยาเลยบอกกูคนนี้เนี่ยจุดนี้ต้องมันดีกินด้วยมายาเลยบอกกูที่ต้องยอมเนี่ยวิบันเลยกูเบเทมาแม่ทิ้ง เบเทมาบาเมทินคนนี้เนี่ยยาวอาทุนเนี่ยมาละเดี๋ยวไปกูยังยาวบาบีคนนี้เนี่ยยาวอาทุนเนี่ยมาละแต่คนนั้นล่ะเนี่ยอาทุนเนี่ยมาละคนนี้เนี่ยด้วยเนาะเอ้พี่นั่นเราผ่านเนาะทุกคนมันดีกันด้วยโบที่ตรงนี้เนี่ยวิบันเลยจนเลยน่าสมัยตุลาเนาะนั่นแหละก็เช่นยังจะอาทุนเนี่ยมันยาวได้บ่กู ปานัญญาบามาละโชลาจีละ
那前前头阿头的皮皮嘛压的不够，得六个平台妈妈啦。但奶奶你啥没听呢？喏，那这个皮皮妈妈阿头的，娘娘压的还六不够爸爸嘛啦？对嘛，苗人接物啦。那从这个皮皮妈妈阿头的皮皮嘛来压的，哎不够的哦，打到平台奶不？那得六位方面了嘞，那从没。哎，你也来看，那时候我们的家，哎，好不啦？我们家住在恁妈妈，不留白皮皮，哦，没收拾家留白，亏开留白爷爷，都那边留白爷爷，用牙不留烟没？不留白头不留牙牙，牙不留烟没？这老没他吧？哎，你也不顾了，自家把皮的家皮，这老没他吧？哎，你也不顾皮皮的个啦，为的呀，要你留了么？要你么？喏，家里来的我帮他吧，他么？白萝卜皮皮对啥的呢？对种手机管压的不够嘛？哎，他你压的把呢？对家的皮皮，哎，对个都，看你皮压压，看那皮压压，没对个没压压，压不留烟没？哎，罗多多，别慢慢看罗，没压那木老没他吧？哎，别慢看阿多没对，为了不隆隆阿东皮没压，东皮也没对，看你压的压那那呗？他们几多钱？几多块钱？谁皮皮？哪个没？给你打的，家门口阿土那妈不啊？奶奶阿土，娘奶家没？娘奶阿土，奶奶家没？农片看的也得，挨着茶房咯，看那拉的，就咱们这片来的，等朋友说那拉不会，那拉不会，肩膀累的，比个的华润啊，差不多肩膀那边喏。哎喽，这个是累劲了，一点不累吧？比从阿土阿拉哥，这没有嘛？这哪一把？这没有这哪一把？哎喽，两三个，两三个，这哪一？今年的修罗干哪一？那这个也不叫修罗干哪一？他们叫修罗干哪一？这路里多嘞，哎，路里个，哎罗，那我觉得，要帮那些俺爷这老老辈多嘞，开着双边公家嘞，现在一点帮呢，累哪一点事嘞？今年干么的累哪一点事嘞？累养修嘞，一点帮呢，累哪一点事嘞？这路里偏哪嘞？再就话，一点帮的苦人呢，才哪一？再东西还没落着不？哎罗，手机哦，电脑嘛，阿都开呢，没落着不？那我那在里那得了得的嘛，里进了压花家的，哎喽，这老阿东来就流行，起码那拉着包苗来拿呗，哎，农村可能拉着他在家里面包，哎，哥哥哥，看没都，俺的白亲的牛来，俺生那个，俺娘生那个，都是俺娘生那个，俺的白天嘛，八老子来着，哥哥们来对，三大几步扛的，这努力的我包他吧，哎喽，白路白皮皮。压力的天嘛咯，顾掉把问你啦。他这种妹妹都够用于他家吧？你们用那么用那不拉那么不孬，不够用于不留言。要不都老公爹，都老公爹是个，哥哥个大都可能咯，哥哥个大都可能咯，阿土啊，哥哥个大都可能咯，哥阿土个老哥。你们大都可能个，也没比武，哥也没比武。你们都老公爹了，哥也个没比武，哥个人都老公爹不留言。都没有大路口的路也没有哥哥大路口那么留言哥玩哪哥让地哪哥都留着我包他吧给表扬我呢大的话里他的大话下来欧来拿来地来大话下来欧来拿来地来别忙你到先生你到大把地到先生呢地欧拿地别的地欧拿地这个别的别讲的那批地把你们来的你我拿的这个比的别的卡卡兰的嘛求你了就得慢慢来的。你我拿的这个比的求你要求你要健康的那一年别的卡卡兰的嘛天下喇叭里慢来的。我拿的个巴迪扎我拿的皮匠个巴迪扎我拿的秋芽个巴迪扎我拿的秋芽健康个巴迪扎哦我拿的这种嘛，这家里家地里家巴比，那这个地我拿的嘞，别讲的嘛，脾气巴里么，那叫手边对呀，不对对呀？咋地对呀？来这边看那咋地呀？路看那咋地呀？路乌鸦那呀对呀？这边乌鸦那呀，乌鸦那呀对呀了，这边乌鸦那呀对呀，咋地看那咋地呀？路这边看那咋地呀？那个叫我拿的个阿舅，阿舅我拿的个巴迪扎，阿舅看那咋地呀？么巴迪扎？这个里面咋地求咱们呢？咱们咱们求嘛啦求嘛啦？咋地求了？咱们来拿求嘛个巴地咋？咋地你罗他？你咋地啊？来露露求嘛啦？咋地求呀？求叫安静啊！为啥子拿都嘛求嘛的啦？
ဒီဇာတိချုပ်ရာအကျောင်းအရှင်ကောင်ဝိပဿနာအထမှုကဘာဒီဇာဟောဇာတိတယ်လို့မလားဒီဇာတိရရပါပြန်မှာပြီနော်ဒီဇာတိရလေအလိုလျောက်ပေါ်ရသလားလို့နောက်ကျဆိုပြန်တွေ့ပြီးတော့ဘုသူတွေရသမ္မာဘောဟုတ်တယ်ကာနေကျူးဇာကကြလို့ ကံနေကျူးဇာကလေခန္ဓာဇာတိတရားခန္ဓာဇာတိရလို့ဩယနာရတရားအဲ့ဒီဩယနာရတရားလေးသင်္ခါရခန္ဓာဇာတိရလို့ခန္ဓာဇာတိရတာစီကံတွေကျူးဇာကကြလို့ဒါပေမဲ့ကျူးဇာကကြတဲ့ကာမဘောကအကြောင်းခန္ဓာဇာတိရမအကျိုးဟုတ်လားဒါပြအကျိုးဇာတိကဘာသေးစားအကျောင်းကံမဘောကဘာသေးစားကံမဘောပစ္စယဇာတိဒီကလေးကံနေချုပ်သွားမလဲဇာတိမချုပ်မလားချုပ်မလားကံချုပ်လို့ဇာတိချုပ်မှာကဘာသေးစားဟုတ်လားသေးစား ကံမဘဝနေတော့တာဓာတိနေတော့တော့ဒါပေမဲ့ဒီကံကလည်းလိုလိုချုပ်ပါလားကံဖြတ်တယ်လို့ဝိပါဒနာတော့မှချုပ်မှာတလားဒါပေမဲ့ကံဖြတ်လို့ဝိပါဒနာအထုံးကဘာသေးစားဟောကံမဘဝတလုံးမောင်းလားသစ္စာလေးသိနေရဗျာမာပြီနောက်ဒီကံလည်းဘာကြောင့်မှမအထုနေရဘာလေးမလို့ဆိုတော့ဆွဲလန်းညူပါဒံပြင့်ထားနေလို့ဒါပေမဲ့ဆွဲလန်းညူပါဒံပြင့်ထားနာက ဆွဲလန်းညူပါဒံနဲ့ပြင့်ထားလေလေခန္ဓာသာတိတွေရလေလေခန္ဓာသာတိတွေရလေလေအိုယနာရတေးရလေလေအိုယနာရတေးရလေဒီမှာခန္ဓာသာတိရလို့ခန္ဓာသာတိရလေလေခန္ဓာညူသာလို့ခန္ဓာထမြောက်တာစီဆွဲလန်းညူပါဒံပြင့်ထားနေလို့ဒါပေမဲ့ဆွဲလန်းတဲ့ဥပါဒံကအကြောင်းဒါပေမဲ့အထုတ်ကြတဲ့ကာမဘဝအကျိုးကာမဘဝကဘာသေးစားအကျောင်းဥပါဒံကဘာသေးစားဥပါဒနာပစ္စယ ကမ္မဘဝဥပါဒနာပစ္စယဒီကလေးနဲ့ဥပါဒံချုပ်သွားမယ်ကံနဲ့မချုပ်မှလားချုပ်မှလားဥပါဒံကျတော့ကံချုပ်မယ်ကံချုပ်တော့ဇာတိချုပ်မယ်ဇာတိချုပ်လို့ဥနာသိကျွတ်သွားမယ်ဒါပေမဲ့ဥနာသိမရခြင်းမှာဘဝခန္ဓာသိဥနာသိနဲ့မတွေ့ခြင်းမှာဘဝခန္ဓာသတိမရပါသေးနဲ့ခန္ဓာသတိမရခြင်းမှာဘဝကံနဲ့မချုပ်သာပါနဲ့ကံနဲ့မချုပ်သာဆိုရင်ဆွဲလန်းညူပါဒံကုန်ကန်းနဲ့လို့အထုပါလို့ဆိုတော့ပေါ
ဥပါဒံကလည်းအလိုလိုချုပ်မလားဥပါဒံချုပ်ရချုပ်ကြအရင်ကဝိပါဒနာထုံမှချုပ်မှတလားအဲဥပါဒံချုပ်ရချုပ်ကြအရင်ကဝိပါဒနာထုံမှကဘာသစ္စာဒါပေဩနာတဲ့ဩနာတဲ့မတွေ့ရင်လည်းဘာထူရမလဲခန္ဓာသတိမရဘူးဆိုလည်းဘာထူရမလဲကံပြတ်ဖို့ဆိုလည်းဘာထူရမလဲဥပါဒံချုပ်ခြင်းရုပ်သိမ်းဖို့ဆိုလည်းဘာထူရမလဲလူရင်းကိုညာညာလူရင်းကိုကညာနေမှာရှင်းနေပါသေးဥပါဒံကကာဟိုဒိဋ္ဌုပါဒဟုံကြီးနှစ်ရက်ပြောခဲ့ပြီနော်ဒီနေ့ကာမှုပါဒပြောကြတော့အာယုငါဘကာမဂုဏ်တရားနဲ့ခုံမိနစ်သက်စွဲလန်းတော့ကာမှုပါဒဆိုတာကိုကာမှုပါဒနေ့သက်ခပ်အစင်းမျိုးစုံယူပါယုံအတန်မျိုးစုံသတ်ဒါယုံအနံမျိုးစုံကနာယုံစားတဲ့မျိုးစုံဒါသာယုံတွေ့တဲ့မျိုးစုံဘုဒ္ဓဘာယုံအာယုငါဘကာမဂုဏ်တရားနဲ့ခုံမိနစ်သက်စွဲလန်းမှနေတာကိုကာမှုပါဒလို့ခေါ်သည်မြက်တောင်တစ်ချက်တရားတစ်ပြက်နဲ့အသက်နဲ့ဘအနာများ၍ခေါမလူဖြစ်ဘူးချစ်လောင်စာပြပါဘူးရုပ်စည်းသိန်းတို့ကိုဟုတ်လိမ်နှုတ်တော်ထင်မျိုးနဲ့ခြေကျူဖွဲ့နှောင်းခုတိုင်အောင်ဒီပုတ်ကောင်စင်းစင်းထွေးဝဲရင်ကိုနွဲ့နွန့်စားနဲ့ငါးတပွဲတို့တင့်နေလာကယာယီပံကိုစူဇန်စင်းချင်းဖိတ်မင်းမြင်ငယ်မိရင်ဘူးရှိပါမူလိနိပြောင်ဝင်ဖုံလာခြင်းကြောင့်ဘူးကင်ဆိုင်နဲ့မမြင်နိုင်မဲ့အပြိုင်စင်ငါးသေးရရှာသာရောင်ဝါရှုံးဆက်ပေါ်ရမဲ့သည့်ဘုရဘလူပို့တူလင်းအပူချိန်ချင်းခါနာအိမ်၌ပြင်းချင်းစူးကြလင်းမြ၍သူကားကြောင့်များဘော်ကြီးကိုအဒီအဒီရှိမြတ်အဒီခိုင်မြတ်ခြံသားပဲဟုတ်အစွဲပြင်းတဲ့ဥပါဒါနဲ့တန်တရာလုံးထုံရင်တို့ဖြင့်မဆုံးအိုနာသေးကြရာသီငါးငါးရာကဆွဲလို့ကိုဒါကာမှုပါဒနဲ့ပတ်သက်တဲ့လေဒီဥပုရမဆရာတော်ရဲ့အဆုံးမအဲလာဂါထာလေးလို့အောင်မိတာပါမြစ်တောင်ကြီးရဲ့လျှာတစ်ပြက်နဲ့အသက်နှစ်ပါးအနာများ၍ခေါင်းမလူဖြစ်ပူချစ်လောင်စာဒါလေးတစ်ပိုက်ရှင်းကြအောင်လို့အဲမိမိတို့ရတယ်တဲ့ယုံနာခန္ဓာကြီးကအမတာရှာရှာပါပါရတာတဲ့ယုံနာခန္ဓာအဲ့တော့နောက်ကသေချောင်းနေတာအမတာပြည့်နေတဲ့ခန္ဓာဒလုံးမိတ်ထားပါအဲ့တော့အပြင်ယောဂါတွေကတမျိုးအပြင်ဗိဒ္ဓအန်ဒရတွေကအသက်ကိုအသက်ဇီဝင်တွေကျွေးချွေးဖြစ်နေတဲ့အန်ဒရတမျိုးအတွင်းယောဂါတွေတပုံအန်ဒရမျိုးစုံရံမျိုးစုံတွေယုံနာခန္ဓာကြီးရထဲတဲ့ပုံကိုယ်တွေမြတ်တောင်ကြီးလေးရတဲ့ပြန်နေအသက်နဲ့ပါအနာများပြီတော့ကိုယ်တော်လည်းမဆန်းခင်ဆန်းတော်လည်းမကိုယ်ခင်ရုပ်တဲ့ချက်တွေသိနေတဲ့ခန္ဓာမြတ်တိတိပိတ်တရားတွေဒီမှာချုပ်ပြောင်းနေတယ်ချုပ်ပြောင်းနေတဲ့ခန္ဓာတော့မမျော်လင့်မဲ့ပြုံးဝင်လဲသေးလဲသေးနိုင်မမျော်လင့်မဲ့ပြုံးဝင်လဲနားလဲနားနိုင်မမျော်လင့်မဲ့ပြုံးဝင်လဲသေးလဲသေးနိုင်ဒီလိုဆိုပေါက်ထားပါဒါမို့ရုပ်တဲ့ချက်တစ်ပြုံးကိုယ့်ကိုဘယ်သူမှတော့သိမယ်လို့မထင်ထားကြဘူးဗောဒီလိုနဲ့ရုပ်တဲ့ချက်တစ်ပြုံးသိသွားကြတယ်ဟာရီရင်းနေလို့သိသွားတယ်ဟာရီ
โอ้ชีรามาไต่ปัวจาบาลุตีย่าได้หาฤติบมัวจาลุตีได้อธิฤติฤติได้หาฤติตะหลูฤติจาบ่ตีจองนี่ก็อะหมายยีกูล้ํามาไปเปล่าล่ะตีฤติโหกังกาวน่ะก็อจ่อเลยเยตะกาจั่วแต่จั่วแต่โตมาเอ้บัวนี่กุ้งชุบบ่าล่ะเว้ยจีตังจังเนี่ยโยคะบ่ามาชื่อบ่ไม่อยากกูจั่วแต่ดาเนี่ยตีฤติดีขานายะนกัวมาอํานาเตี้ยจินเนี่ยขานายีอํานาบิ่บิ่ยีก้องหลุนเค้าไม่รู้ฤติบิ่บิ่นหน่อยหลุน กูเชิญเนี่ยเชิญยองๆซ้องนี่ล่ะตลอดไม่ทราบว่าอํานาอติกองนี่เว้ยเนี่ยดองเสียเลียได้เนี่ยอเป็นเนี่ยบ้าอนาญาอยู่ข้องมาหลุผีปูชิหลองซาข้องมาบาบาชะๆบาบายะได้ขนาดนี้เนาะถ้าบ่กูตูฤเนี่ยจูซากะยากูตูสอละกะรู้มณีตาหลุผีว่าได้อนูฤเว้ยแต่เป้กูตูไม่ผีเป่มเลยอเป็นเลียบาดีขานาจะซั่วขอบามามิมิรู้ว่าอเป็นเลียบามามาจะเยเว้ยก็ไม่อยากเยเว้ยโหไม่อยากเยรอกงจะดีขามิกาล่ะ ဟုတ်ပလားကုသိုလ်မပြုတ်ညင်ညာဆိုလဲပြုတ်ရမှာပဲကုသိုလ်ပြုတ်တယ်ကုသိုလ်ပဲမနေသားလို့ပြုတ်ရမျိုးတွေမနေသားလို့ပြုတ်ရမျိုးတွေမပြုတ်ကျင်လို့ရှင်ဒီခန္ဓာကိုယ်ကြီးသူသဘောတည်းလွတ်ထပေးရလွတ်ပေးထားမှာဆိုသူကအပဲလေးဝဆော့ခေါ်သွားမှာခန္ဓာဘာလို့ပါပါသိမယ်ရမတိမနှောကိုပဲပါပါသိမယ်ဘယ်မကောင်းဘယ်ကိလေသာတခုမှမပဲမချနိုင်တဲ့ပုလူသနောစိတ်သည်ပါပါသိမယ်မကောင်းမှုတဲ့ပဲ
ကိုကိုသိကိုအမတန်ပြုတ်ပြင်းပြီးဒီခါလာပါအမတန်ဆုံးမပြီးဒီခါလာမှာအဲမင်းဒီလိုမှအမတို့လို့ရင်အမေအပေဒီပါရောက်တော့မှာပေါ့မင်းဦးနာဒီဘယ်တော့လွတ်တော့မလဲကိုကိုဆုံးမနိုင်လို့မှာပါသူများဆုံးမတာလွယ်တယ်ကိုကိုဆုံးမတာခက်တယ်ဒါပေမဲ့အတိုင်ကြီးတာတို့တို့မဖရားကဓမ္မပါလာပါဟောတာဒါပဲအတိုင်အတိုင်ကမိမိဒီသားလဲတို့တို့မကြီးတာသူတို့ရတဲ့ပုံလွင်ပုံလွင်တဲ့ဆုံးမခက်ဒီဟောဒီဖြစ်သ
ုံပိတ်ပြီကလားခန္ဓာဘက်ကပက်လိုက်နေတဲ့ခန္ဓာသူလောမိထားပါမြက်တောင်ချက်လျားတဲ့ပြန်နဲ့အသက်နေပါအနာများ၍ခေါင်းမလူပြည့်ပူချက်လောင်စာဖြာပါပူချက်စီစဉ်တော့ကိုဒီယုံနာခန္ဓာကြီးပွားဖို့စီးပွားဖို့သူစီးစိတ်ခံစားဖို့သူကောင်းစားဖို့သူကောင်းကောင်းလေးမြင်နေကြည်နိုင်ဖို့ကောင်းကောင်းလေးနားထောင်နိုင်ဖို့ကောင်းကောင်းလေးယူနိုင်ရှိုက်နိုင်ဖို့ကောင်းကောင်းလေးစားနေတောင်းနိုင်ဖို့ကောင်းကောင်းလေးထိတွင်နိုင်ဖို့အယုံငါဘာကာမဝန်တရားတွေနဲ့ဒီအနှုတ်ဖွဲ့စည်းစိမ်တွေတွေဒီယုံနာခံနေအသုံးပြုတွေကရှားလဲဖို့လေရတာဖတ်ဖတ်ကိုမော်လို့တို့ဒီခန္ဓာကြီးတို့ခန္ဓာကျွန်းခန်းမြေလုံနေရတဲ့အလုံမှန်များတွေပြီးတယ်လို့လားမပြီးတယ်လို့တယ်လားမပြီးတယ်လို့တယ် तू ကစားလို့ဆိုကြွေးကြည့်ပါမနဲ့စားကြွေးပြီးတော့ညကြပြန်တော့ကြွေးရပြန်တာပဲဟာဒီဒီတည်းလုံးအောင်ကြွေးပြီဒါပဲကြွေးပြီပြန်ပြီနောက်တစ်မိနစ်ကြပြန်တော့လဲကြွေးရပြန်တာပဲတခါမနဲ့ပိုင်းကြွေးပြီးတော့ညနေကြပြန်တော့လဲအမဒါငါကြည့်ကြတဲ့ခန္ဓာကြီးခမည်းတော်မကြွေနိုင်ကြပါပဲရဲ့ခမည်းတော်မကြွေနိုင်ကြပါပဲရဲ့သို့ရှင်သာရိပုတ္တရာကိုယ်တော်ကြီးများဆုံးကတရားမှာတစ်ထပ်စားလာကိုညနေရက်ဘိုက်ထဲကအဲတကွီကွီနဲ့သာနာပြတောင်းဆိုပြီဗောအဲ့တော့ရှင်သာရိပုတ္တရာကဘာလုပ်တယ်ထင်တယ်လဲအဲ့တော့ငေါ့ငမ်းပြီးတော့ကားတဲ့မင်းတန်တရာနဲ့ငါလာတဲ့ခန္ဓာခုမှငါ့ကိုသာနာပြတောင်းဆိုနေတဲ့မင်းကိုမကြွေဘူးအငတ်ထားမယ်အဲ့လိုကျိမ်းမောင်းနေဆိုရဲ့ကျမတို့ဘိုက်ကစမိလာရင်ထူလာရင်တောင်းလာရင်ဘယ်လိုလုပ်မလဲအဲ့လိုပဲကြိမ်းပေါင်းလိုက်ကြမှာလားမိဖို့ကြောင့်လည်းတန်းပြေးလိုက်ကြမှာလားအမလေးဒီတရားမှသူတို့ကသူတို့ကောင်းဖြစ်ရှင်ညာသေးတယ်နော်နောက်ကညီတော်အာနာရရဲ့ဥပိ္ပေရှင်ဘေလဒ္ဓသီတာမထေရကြီးယသိညီတော်ရှင်တောင်တော်ရဲ့တပားယဟန္တာကြီးပါပဲသူကဒီခါနဲ့ကျွန်ခါနဲ့ညီဝဲလို့လို့ဆွန်လေးတလန်းခံအဲဆွန်စားစရာထိုင်စားနောက်တလားဆက်ခံသုံးစက်စက်ရကြောင်ပြန်ပြီးတော့အဲ့ရည်နေပြောထမကြောက်လှမ်းသုံးရက်ဆုံးမခံတော့ဘူးအဲ့တော့မနေ့ပဲအဲ့တော့ဝမ်းမီးကတောင်းဆိုလိုက်ရင်အဲ့ဒီကထမကြောက်ကလေးကိုရည်နေနှုတ်မှထောင်းထူမှစပြီးတော့မှဖလားသမားပါတဲ့နေတလူကိုနေ့တင်နေမြသူ့ကြုံခန်းတဲ့ကျွေးမွေးနေတာညီဝဲလုံလို့ခမဲရမဲအဲ့လိုလုံနိုင်ကြပါမတလားအဲသူတို့ကောင်းနေနိုင်ရင်ကြည့်ရမှာနော်တလုံးမိထားပါဘုန်းကြီးတို့ဒီမှာတရားဟောထွက်တဲ့ခါတာအယုံဆုံးဆိုတာရှိတာပဲကိုเจ้าကိုပြန်ရတတ်ဆုံးမယ်ကိုเจ้าကိုရတတ်ဆုံးမယ်စားတယ်လို့လည်းမရှိဘူးပဲအချိန်တန်လို့လာကလို့တော့ဝတရားမဲ့ပြစားလိုက်ရတာပဲအဲ့တော့ခန္ဓာကြုံခါတာညီဝိတရားကြီးပဲဒီလိုဆိုဘာပေါက်တာပါဒါမှမဟုတ်ကျွေးလို့မလို့လည်းမပြီးနိုင်တဲ့ခန္ဓာသင်လို့ပြင်လို့လည်းမပြီးနိုင်တဲ့ခန္ဓာပြုလို့စုလို့လည်းမပြီးနိုင်တဲ့ခန္ဓာပြုတော့သူလည်းခရတော်ကြီးလားအညောင်းညာလေးဖြေးကြည့်လားဒီနေ့ညောင်းညာဖြေးပြီလို့နောက်ရကြပြန်တော့ညောင်းမြန်ပြီ
มาอัญญ์ผีไปลาเปียนลาเบ้ปุ๊ล่ะปิ้วลุซุลุไม่ปีนั่นน่ะคานาปิ้วลุไม่ลุไม่ปีนั่นน่ะคานาเปียนลุไม่เซลุไม่ปีนั่นน่ะคานาไม่ปีได้ทุกข์ฤาไปดูอ่ะเป้คานาก็เป้ไม่ปีได้ทุกข์ฤาไปดูอ่ะเป้คานาฤาไปดูเนี่ยดูเนอะไม่ปีได้ลุฤาอเป้น่ะอะเสมเนี่ยดะตะซาเป้คานาอยู่อ่ะคานาเนี่ยดูรอเนี่ยใช่มั้ยไปก็คาราอาละเสียไม่นอนไม่ได้แลอ้ามาล่ะครับดูตรงนี้อารมณ์มาดูจริง ตีรู้เลยตีได้ปุ๊บแล้วอารมณ์ตีได้ปุ๊บเดี๋ยวมันไม่ใช่หูงาก็อกลุงปี้ไปกว่าซินชุบไอ้ชุบไปตีแล้วมันรู้สุดแล้วปุ๊บเดี๋ยวมันมาป่ะตรู้แล้วกุ๊กตีได้ไม่ทันตีมันไม่ทันตีมันไม่ทันได้บ่าวเนี่ยไอ้อย่างพระก็จะมาแล้วเปลี่ยนถองลงมาทินนี่ตรงมั้ยตู้ก็คันได้อ่ะตีหยอดเสือก็บ้ามาไม่ตัดနိုင်มูตรู้ตัวบ่ป๊อกทาบ่าอึดยันตรู้อ่ะตะเมียวอเปญยันตรู้อ่ะตะบงบ้าจังมันไม่ตีผู้ทาบ่าวดอกที่คันน่
ဘုံတော်နာနာကံတော်နာတကူတော်နာညာတော်တော်အနာရကိုတော်ကြီးသိသိချင်းကုန်တဲ့ကွာတွေပါရမီရှင်ကိုတော်ကြီးတလောကလွယ်ကျေးဇူးရှင်ဖရာကြီးတလောကမိဘတော်ဖရာကြီးသို့တော်ဘုရုမတ္တလူမသိနိုင်နဲ့ဖရာဖရာဆိုတာဘုရုမတ္တလူမသိနိုင်ဘူးနော်သူတို့ဘက်လက်ချက်နဲ့သေယုထုံးကမရှိဘူးဘုရုမတ္တလူမသိနိုင်နဲ့ခန္ဓာတော်ပိုင်ရှင်ဒီဝေဒကလေးသမားတွေလွတ်ပြခေါင်းလာမသိငါလာခဲ့ဒီခင်အရက်တိုက်တော့အရက်တိ
ကိုယ်တော်ကြီးရောက်တဲ့ခါကိစ္စကုတ်တော်ရာဇယုတ်ကိစ္စကုတ်တော်တက်တဲ့ခါကျတော့တွေးပါလိမ့်မယ်ဒီဝရကြောင်းမှုချတဲ့တဲ့ကြောက်တုံးကြီးတခါနေတော့အိမ်တခါသာလောက်ရှိမှာဗောမသိဘူးဖုရားကသူတော်ကိုယ်တော်မြတ်ယခုရှိသေးလားသိပါဘူးဘာလို့မသိလဲကိုယ်တော်ကြီးဘာကြောင့်မှမရှိတော့တယ်လဲသူရတဲ့ခါနေရတတ်တော့ကိုယ်တော်မြတ်ကြီးမခံနိုင်ဘူးဗောခမကျူးလို့လဲဘာရောကမှမရှိဘူးနေပါဟုတ်လားဘယ်သူ
ตีจ้องเนี่ยตอกๆเลยเนี่ยคันธาตีจ้องเนี่ยปั๊บๆเลยปี่ตรงเนี่ยคันธาเนี่ยจองเนี่ยเลยอะไรเปลี่ยนเนี่ยอะเป็นเนี่ยบ่อนามยาอยู่เข้ามาหลุดเพียงผู้ชื่อลาวซาญาบาผู้ชื่อสีเดนโกโหเลนโนเทมิวเนี่ยอะเป็นเนี่ยบ่อนามยา เข้ามาลูกเพียงผู้ชื่อลาวซาญาบาผู้ชื่อสีเดนโกโหเลนโนเทมิวเนี่ยชื่อเจ้าพ่อนางคู่เดียวนี้แค่ด้วยเส้นมือสุดยูบ้างแล้วก็มาเปลี่ยนนายอาตมาเมื่อตอนนั้นนาทองมัวนายอาตมาเมื่อก่อนนั้นเลยชูชัยเลยมัวนายอาตมาเมื่อก็ทราบแต่เมื่อรับตายแล้วก็มิวรู้สูรมัวนายด้วยใจเมื่อพูดถ้าบอกแล้วก็โหดูสิ่งนั้นอาเมียนายถ้าเราชี้กันด้วยดาวเป็นนิยามไม่ด้วยอายุงาบากามูเดียร์ใช่ไหมก้องยูบีมาละอเบลีบาสวยขอบามาละ ก็รู้ว่าเบาท่าบ้าเมียดองเสียเลียเรียบเนี่ยเด่นเนี่ยบ้านนามยาอยู่เข้ามาลูกเพียงผู้ชิดลองซาชาวบ้านผู้ชิดสิเดนโก้โหเลนโน่ชินเทมิวเน่ชิจูพ่อนางคู่เดียวนี้ตามแต่ละเนี่ยพิลุสุลุมาบีเกะข้างหน้าตู้ว่ามันพิลุสุลุอะไรพวกตะการเดียร์ตะการไม่ใช่เจ็บชิดเลยเจ็บเพี้ยเจ็บเลยชาวบ้านจูมือระเบ้เงี้ยชิดเลยชาวบ้านจูมือระเบ้ว่าพิลุเลยตะขินจูระซาบบุรุษคนเสกยาระเบ้ ไม่ใช่มาพูดเรื่องซาตัวเลยบ่เดี๋ยวว่ามาบ้าตลอดไม่ท้าบ้าแต่เป็นตามแต่ร้านนี่แม่ข้าน่าจูงเองอ่ะเปรี้ยวขาดมาเปรี้ยวเป็นข้าน่าดงมาไม่รู้กินอะไรตีจ้ามันได้บุระเอ้ยมาพี่พูดเรื่องว่ามาชิบุรุษทุรานี่เลยข้าน่าจูงมาขันพูดเรื่องว่าเดี๋ยวว่าเดี๋ยวป้าบุบ้าลาลุไม่จริงมาป้าบุยเช่ามาป้าบุแต่รู้เรื่องว่าเบาท้าบ้าไม่ดังเสียเดียร์เลยแม่เนี่ยแต่เนี่ยว่านามยาอยู่ เข้ามาลูกเพียงผู้เชี่ยวลองซาพยาบาลผู้เชี่ยวสิเดนโก้เขาเลยนู่นเทมิวเนี่ยชี้จูพ่อนางคู่ดาวคู่ดาวนี่ปกองเส้นทุ่ยวายงูนั่นนู่นท่านนั่นงาเดบวัดูนั่นนู่นท่านนั่นงาเดบวัดูที่ดังเทมิวงาหรืออเมริกาหรือเนี่ยที่ดังเส้นสุรินจงเนี่ยมาเข้าไปบุลาทุกตัวจีนไปเชี่ยวเทมิวไม่ได้ลินลินเนี่ยสาเร่เส้นนู่นนี่วารินเนี่ยเขาบอกเนี่ยพับบีกาละซาลิสิรินเนี่ยพับบีกาละยูบีมันเชี่ยวเลยโดนเลยเห็นเขาจุยกองเพียรตัวพยานนาเว ที่จะบอกเว้ยมันนั่งอยู่เป็นนายนู่นลูกเต้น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 ยาวๆมาอยู่เป็นแม่ไม่ได้ใครรู้โอ้มันเนี่ยมูลินเนี่ยไอ้ยาท่าเลยจะคู่มามาอยู่เป็นแม่เนี่ยมึงมูลได้พาวันท้าจีไรกันไปปงสามเป้าเนี่ยแม่จีมันเนี่ยจะดองจะดูมาดังงามมาดับเพี้ยนนี่มาเนาะปู่กองสิ่งที่ชูปู่กองสิ่งที่ชูว่าอย่างโอ้นั่นนี่ท่านเนี่ยงาเดบวัดูเต้นในลาวันยาอีบังโอ้สุดท้ายเส้นยังไปไม่เมียงเงยยาอีลีเด็ดเต้นเดนิดาเว้ยเป็นกูจะบอกว่ามันเต้น
နာခန္ဓာကိရိတာပြည့်စုံနေတဲ့ခန္ဓာဘယ်တူမှမမောတဲ့မရှိဘူးလို့အမိထားပါပုတ်ကောင်စင်းစင်းထူဝဲရင်ကိုနေနေစားနေငါတပွဲဆိုတင့်နေလာကယာယီပံကိုစူးစမ်းသိရင်ပြိမ့်မယ်မြင်ငယ်တို့ညာအမြင်ရှင်းမို့ရင်ခန္ဓာတို့ညာသွင်းပြီးရှုရတာသည်သူတော်ကောင်းတရားအစ်စ်လို့အမိထားပါမိရင်းဖို့ရှိပါမို့လို့နိဗ္ဗာန်ဝဲဖုံလာခြင်းကြောင့်ဘုရင်ဆိုင်တယ်မမြင်နိုင်ပဲအပြန်စင်ငါသေးကြရှာသာရောင်ဝါရှင်ဆက်ပေါ်ရမသည်ဘုရဘလူဘို့တူလင်းဒါဥပမာနော်ကြည်သာခမဲတို့မီးဆိုတာကအေးတယ်မြူလားပူတယ်မြူလားမပူပါဘူးကျိုးသောအရောင်ဝါလေးမဲ့ပြီးကြတာဒီပို့ဖလန်လက်မိတယ်တို့တော့ကိုကျိုးနေတော့ဒီပြည့်စည်ဘာမကြုံရပေးဘူးလားမပူပါဘူးမိရင်းဘူးရှိပါမို့လို့နိဖြီရောင်ဝင်းဖုံလောင်းခြင်းကြောင့်ဘုရင်ဆိုင်တယ်မမြင်နိုင်ပဲအပြန်စင်ငါသေးကြရှာသာရောင်ဝါရှင်ဆက်ပေါ်ရမသည်ဘုရဘလူဘို့တူလင်းအပူချိန်ချင်းခန္ဓာအိမ်၌ပြင်းရင်စုကြလင်းမရ၍ဒီခန္ဓာကိုကြဟုတ်လားအပေမီကလည်းမငြိမ့်သေးလူဖြစ်တယ်လည်းကိလေသာအပေမီကအပြည့်နတ်ပြည်လည်းအပေမီကအပြည့်ဖြာမဖြစ်လားအပေမီကအပြည့်မသိလို့တာခင်ဗျားတို့အေးလူလူနေကြတာကိုအမှန်တော့လူဖြစ်ပြန်လည်းအပေမီမငြိမ့်တဲ့အပူကောင်တွေနတ်ပြည်ပြန်လည်းအပေမီမငြိမ့်တဲ့အပူကောင်တွေဖြာမဖြစ်တယ်လည်းအပေမီမငြိမ့်အပေမီမငြိမ့်တဲ့အပူကောင်တွေတဲ့ဘုဒ္ဓဆိုဘုဒ္ဓကအကုန်လုံးအပူကောင်းလေးကြီးတဲ့ပဲအေးလူတယောက်မှမပါသေးဘူးလူလိုပေါက်တာပါဘုဒ္ဓဆိုမှာကလူဖြစ်ပါသေးနတ်ဖြစ်ပါသေးဗြဟ္မာဖြစ်သေးအကုန်လုံးအပူကောင်းလေးပဲဟောကြအပေမီးကဝါနဲ့ကတခုမှမမငြိမ့်သေးပဲကိုသလိုမေးတာပါဒါမှဘုဒ္ဓငရတိတော်ကသုတိပြည့်ကျေတည်လွန်တဲ့ခါမှာဘယ်ဂတိတော်ငါမြောက်နေပါဘူးလို့တေချာပါမှန်ကြီးမှန်မှန်ကြီးပါမကြီးငရေလည်းကြသွားနေတာပဲပိတ္တာအကြီးသားလည်းဖြစ်သွားနေတာပဲပိတ္တာသေးသေးလေးလည်းဖြစ်နိုင်တာပဲတလိ္ဆာလည်းဖြစ်သွားနိုင်တာပဲအပေလေးပါအပေလေးပါဆိုတာတတ္တဝါတွေအမြဲတမ်းအင်္ဂါသဘောအနေကြဘူးလားပုဂ္ဂိုလ်တွေစဉ်းစားကြည့်ရင်ကိုတယောက်ကသူဥဒိဘုံသားလူလူဆိုသူဥဒိဘုံသားကိုရုပ်ခန္ဓာတစ်ခုတည်းမှာမိတွဲနဲ့ပိုးမျိုးပေါင်း80အကောင်ကြီးပေါင်းကမရေမတွဲနိုင်သူတို့လည်းဘာမျိုးတွေလဲခန္ဓာ၅ပါးသမားတွေပဲကဘာပြတုံးကမျက်မှိတ်ပြီးမှခမ်းကျူတွေအတူတူအတူတူကပျော်ပေါ်ပျော်ပဲ့တွေပဲဘောလာတွေပဲလူအမိတာပါဘာဖြစ်လို့ကားလို့ကိုယ်ခန္ဓာထဲမှာလာပြီးကိုယ်ယုတ်ခန္ဓာထဲမှာလာပြီးသလားပိုးမျိုးပေါင်းရှိတဲ့ကတကောင်တမွားဖြစ်နေပါလေပုထုဇဉ်ပြည့်စင်တာဘောသူလုံးမိတာပါဟုတ်ဘူးလားဒါမို့ကိုယ်တယောက်တည်းကိုယ်ခန္ဓာထဲမှာပိုးမျိုးပေါင်းရှိတဲ့အကောင်ကြီးပေါင်းကမကြီးမတွန်းနိုင်ဒီကလေးများကံအကြောင်းမသိလို့ခင်ဗျာကံကောင်းမကံမကောင်းအကြောင်းမသိလို့ဒီမှာပုထုသူတော်ကောင်းလို့ငါအထမ်းမြောက်မကြိုးစားနိုင်နိုင်မကြိုးစားနိုင်နိုင်ပါပဲနဲ့ဘုရားကတိတားနိုင်တဲ့ဘဝနေကုန်ကျသွားမယ်ဆိုရင်တေဥတျောရခန္ဓာတွေကပိုးမျိုးပေါင်းရှိတယ်ဒကောင်မျိုးကိုပွားဖြစ်လိုက်ရမယ်ဆိုရင်တေဥတျောရခန္ဓာတွေကပိုးမျိုးပေါင်းရှိတယ်ကဒကောင်မျိုးကိုပွားဖြစ်လိုက်ရမယ်ဆိုရင်ဘယ်သောအခါကလဲဒီဘဝကောင်းမျိုးလေးမျိုးဒုတိယမြေတဖန်တကြော့ပြန်ရတဲ့အမြင်တော့မဲတယ်လေကလုံးမိဒါပါခင်ဗျာဒီပိုးမျိုးပေါင်းရှိတယ်တာမာနေမဟုတ်ဘူးခပါပြတုံးကမြမပြမအတူတူပျော်ပေါ်ပျော်ပတ်ပုံကိုယ်တွေဟောတာတွေဟိုကုတွေကဘိုးလောက်တွေမြမပြတော့အတူတူပျော်ပေါ်ပျော်ပတ်တွေဘာဖြစ်လို့ကုတွေကဘိုးလောက်ဖြစ်နေပုထုဇဉ်ပြည့်တင်တာသလုံးမိဒါပါဒါမို့ပုထုဇဉ်ကဘယ်တခုမှခဲ့စိတ်ချလက်ချမရှိသေးစိတ်ချလက်ချခဲ့တော့စိတ်ချနေဖို့မသိတော်သေးသလုံးမိဒါပါတပုဒ်ဥစဉ်ဆိုတာခမရဒီဘွားတာကသူတော်ကောင်းလေးတွေနော်အဲ့တော့တန်တရာမဆုံးသေးရင်အဖေလက်တနိုင်နေတာပဲအမေလက်တနိုင်နေတာပဲအခုမသက်ဘူးပဲတောင်းဆိုဆယ်နှစ်တိုင်းရင်တတ်ကြမှာမလွဲမသိတတ်ကြမှာဖခင်လည်းပြင်မကြမှာပဲတန်ဃာလည်းစော်ကားကြမှာပဲပုဒ်ဥစဉ်ဆိုတာကအမေနဲ့ကြောက်ဖို့ကောင်းနေသလုံးမိတာပါရောက်ဖွယ်တော့ဒေဝရဖခင်ကိုပြင်မလိုက်တာတေချောင်းကြံလိုက်တာအတော်ရုပ်မှာတော့ပဲအခက်ရမစော်နဲ့ဒီဝရဖခင်ကိုရုပ်ပြုတ်ရမှာပါပြမတေချောင်းကျဲတဲ့အော်ကိလေသာမျိုးကုသနာမှာရှိမရှိကျွမ်းမကျွမ်းကြာမကြာဝိပန်ကြီးဘယ်လိုဖြစ်ပေါ်လာမလဲအတူတူပဲဗောစေတမနာမိမိယုတ်ကြီးသားဇလူတရားဘုရားတော်မှာဖခင်ကိုလည်းညုံငေါထိုးပြမမတုံမရဆွဆွဲလိုက်တာရုပ်မှလိုက်တာအကဲရဲ့မစောချမ်းနဲ့စေတမနာဖခင်ကိုဆွဆွဲရတဲ့ရုပ်မှရတဲ့ကိလေသာမျိုးကုသနာမှာရှိမရှိကျွမ်းမကျွမ်းကြာမကြာဝိပန်ကြီးဘယ်လိုဖြစ်ပေါ်လာမလဲအတူတူပဲအတူတူပဲဟုတ်ပါလားခမရတို့ကခုဟာပါဘူးလေးကအခွင့်အရေးကြုံနေပါပြီစေတမန်တော်လို့မိမိယုတ်မဖြစ်ဖို့တဲ့အခွင့်အရေးလေးကြုံနေပါပြီဒီဝရတို့မယုတ်မဖို့တဲ့အခွင့်အရေးလေးကကြုံနေကြုံကြဲလို့ရပါပြီဒီခွင့်အရေးဆိုတာကဘုရားကိုယ်တော်မြတ်ကြီးတစုတစုပို့တို့ဘောလာပါပါတွေ့ကြုံရတဲ့အမျိုးလေးအခါအောက်ကတွေ့ရတဲ့အမျိုးမဟုတ်
အမတ်တရားကြမှာတခါတွေ့ရတယ်အမျိုးသောသာအနာရပင်တရေကြီးလေဖရာဆုံးမှာမပြောနဲ့ဖရာဆိုတဲ့အပန်းကူဟာဖရာဆိုတဲ့သကလုံးကိုကြားရခဲလိုက်တာဖရာဆိုတဲ့အပန်းလေးကြားတော့ဒုံဘာတရားတမျိုးကိုဖရာအပန်းလေးကြားရောများမကတပည့်တွေညံတဲ့အစင်းတရားတွေနာကြလို့နေရပါပြီလက်တွေ့နဲ့တွေ့ရပဲလားအထုံနဲ့နေကြပါပြီကိုအကျိုးပေးတဲ့ထူကြတာတန်တရာမှာဒီတစ်ခါပဲဒီကြိမ်မဲ့ဒီကြိမ်မဲ့ဂျုံမှုလို့အောင်မိထ
ဒီတရားလည်းတို့ဘုပြင်းနေပဲတဲ့အပေမိတောက်ကြမှာအပေမိငင်းရင်မှာဘာဒီတရားလေးအထုပါဒါအပေမိငင်းရင်လေဒီတရားအထုကမှာပဲသက်သက်ဒီမှာလည်းရုပ်မှာလည်းကိလေသာဆိုကိလေသာအဆိုးဝါးတွေပုံလည်းပြည့်စည်နေတယ်ဒီတရားအထုကမှာပဲဒီဝိရဖျောက်ပြမှာပဲပြမရဲ့ကိလေသာအဆိုးဝါးတွေပုံတန်မှာမကြမကျွင့်နေတယ်ဒီတရားအထုကမှာပဲတဲ့မကောင်းတဲ့မကောင်းတရားတွေဖျက်ရှားနေတယ်လေဝိပါဒနာ အကောင်းတရားတို့သိမ့်ပိုက်နိုင်နေခြင်းတည်းဝိပါဒနာ။တော့ပြင်လဲအထုပါမလုံကျင်လဲလို့လုံကျင်လဲလို့ပါ။ဒါကိုကြိုးကိုစီဝါအစစ်ဖြစ်တယ်လို့အောင်မိတာပါ။ရုပ်နာညခန္ဓာရောက်ခန္ဓာတို့ဟုတ်လားကိလေသာတွေကလောင်မိတွေကဆက်တမိတွေလောဘမိတွေဒေါသမိတွေမောဟမိတွေစုံရတဲ့ဒုက္ခမိတွေပြေဖို့ကြီးငယ်ရပရိဒေဝမိတွေကိုစင်းရတဲ့ဒုက္ခမိတွေစိတ်စင်းရတဲ့ဒေါသမိတွေဒေါမနတမိတွေကျင့်ထူးကြံ့ခုန်
လောင်မိတယ်ကဇတမီလောင်စာနဲ့လောင်မိတယ်မကမိဘူးနော်သလုံးမိဒါပါဒါတွေကခင်ဗျားတို့အတွင်းမိရတဲ့လို့အိနေတဲ့ခါကျတော့လောဘမိဒေါသမိမောဟမိတွေချုပ်နေသည်တောကမိပရိဒေဝမိဒုက္ခမိဒေါမနဥပါယသမိတွေချုပ်နေသည်ဟောမောလောဘဟောဇရာမိကလောင်နေသည်ဖြာတိမိရတဲ့လောင်နေသည်မရဏမိရလောင်နေသည်အိနေတော့သုံးမိလောင်ခံရသည်နှုတ်တော့ဇတမိအကုန်လောင်သည်တမိကြီးနဲ့ချင်းမပါသေးသလုံးမိဒါပါမိတွင်ဘုရှိပါမူလီနိဗ္ဗာန်ဘုံလောင်းခြင်းကြောင့်ဘုရင်ဆိုင်သမမြင်နိုင်မယ်အပြိုင်ဆင်းငါသေးရရှာသာရောင်းဝါရှုံးစေပေါ်ရမသည်ဘုရဘလူပို့တူလင်တို့တော့ပေါက်ထားပါဒါပေမဲ့ခင်ဗျားတို့ကဘုဗလာမျိုးမိโกတို့ကိုကျိုးနေလာပြီဘုဗလာမျိုးမိโกတို့ကိုကျိုးနေလာပြီခင်ဗျားတို့ပညာရှိလို့ဘယ်မှာဘုဗလာကောင်းလေးသွားပြီအကဲ့ရမစားမစောနဲ့ဘုဗလာလေးပြီးတဲ့တို့ကတရတစ်ခါလုံးတစ်ခါသေးတာကမေကျူတန်တရာနမဒုကလာပြီဒုပြီကလူခန္ဓာကလောင်သာလူကိတ္တရာကလောင်ပြီနတ်ခန္ဓာကလောင်သာနတ်ကိတ္တရာကလောင်ပြီပြမခန္ဓာကလောင်သာပြမကိတ္တရာကမီတော့ဘုရားကိုယ်တော်မြတ်ကြတေယောဘဝေအေကဂရဟူယဓာတဗံတေယောဘဝေဘုံသုံးပါးလို့ဒီကာမဘုံယူပါဘုံအယူပါဘုံကဘုံသုံးပါးလို့ဒီအေကဂရဟူယမိဟုံတော့တဲ့မိဘုံတို့ဓာတဗံရှုပွားရမယ်ဆိုပဲတော့30ဘုံ30ဘုံကမိဟုံတော့တဲ့မိဘုံကြီးပဲလေလူကြီးမှာတက်တန်းတို့နတ်ပြည်တဲ့ဘက်နေချင်းများလဲအဲ့ဒါနတ်မိတဲ့ပြောင်းထိုးတာပဲလူပြည်မှာကိုယ်တောင်နဲ့ကိုယ်တောင်ပဲဆိုရင်လိတော်ဗမာတော်ကမိဘုံလေးသေးသည်နတ်ခါနဲ့သုံးငါဟုတ်လားသုံးငါဟုတ်လားဆိုကိုယ်မိုင်ဖတ်လေလောက်ခန္ဓာကြီးတွေမိဘုံအကြီးသားကြီးတွေတကယ်မိဘုံသေးသေးလေးအလောင်းခန္ဓာကြီးလားမိဘုံအကြီးသားကြီးအလောင်းခန္ဓာကြီးလေးသလားပြောကြပါဦးနော်မိဘုံသေးသေးလေးအလောင်းခန္ဓာကြီးလားမိဘုံကြီးကြီးအလောင်းခန္ဓာကြီးသလားဟုတ်ကြရလားဒါပေမဲ့လူဘွားနဲ့နတ်ဘွားဘယ်အားလိုချင်းဘုရားစုဆက်ပြောမယ်လူခန္ဓာကမြေဦးနဲ့တူတယ်နတ်ခန္ဓာရွှေဦးနဲ့တူတယ်ရွှေဦးနဲ့မြေဦးဘယ်အားလိုချင်းအဲဒါပေမဲ့မိဘုံကြီးကြိုက်တယ်ဗောနတ်စည်းသိမ်းဆိုတော့တည်ကြသွားတယ်မိဘုံကြီးဆိုတော့တွန့်သွားတယ်ဘယ်ဘက်ကမဲပေးကြမယ်ဘယ်ဘက်ကမဲပေးကြမယ်အနီးပဲလားမိတွင်ဘူးရှိပါမူလီနိဗ္ဗာန်ဝင်ဖုံလာခြင်းကြောင့်ဘုခင်ဆိုင်သမမြင်နိုင်မယ်အပြိုင်ဆင်းငါသေးရရှာသာရောင်းဝါရှုံးစေပေါ်ရမယ်ဒီဘုရားဘလူဘို့တူလင်ဘုဖန်လေးမိတို့တန်တူလိုက်တာတဲ့တော့မဖြစ်ဘူးတဲ့ဘွားမရှိဘူးလို့ဆိုတာကြီးမလဲမိအလောင်းမခံဘူးတဲ့ဘွားတဘွားတည်းပါဘူးပါကလားမပါဘူးပါဘူးဒါမို့ဟုတ်လားလူမိရမှာခင်ဗျားတို့ဟိုလူလူသေးရတာမှာဒီမရဏမိတောက်လို့လူလူသေးရတာမှာအကောင်းနဲ့မှာအလောင်းထဲကကြံသေးသည်နှက်ကြတာခိုးရုပ်တွေအလောင်းမကြတဲ့အသေးတွေအလောင်းကြတဲ့အသေးကလူအသေးနှက်ပြမကြအလောင်းမကြတဲ့အသေးအဲ့အလောင်းကြတဲ့အသေးကိုသဘောကျလားအလောင်းမကြတဲ့အသေးကိုနှက်ချက်ကြသလားပြောကြပါဦး
along jane adeo lojin dala along ma jane adeo tbo ja dala de ga ba ga ba ba ga ni ja me to tissa dia so ka khana api pya de dia ho bala da ma ngaro de khana yi ba pye lu nya ma ti man pye ban ne phyak ka ne phyak ka ne pye si ni ba lu so law mi ja ni da ko ho bala khana pye le mi jaw lai phyak ka ne tei twa lai khana pye le mi jaw lai phyak ka ne tei twa lai ဘာမိတယ်သရာမိဓာရီမိမရဏမိဘယ်တော့ချုပ်ပြန်နေဟဲ့ရုပ်ခန္ဓာကယတိတမေလျာရမြခရေ၅တောင်ကျော်လောက်နတ်ခါကယတိတမေလျာရပြခရေ၁သိန်းလောက်မိတောင်လို့ပြည့်စည်နေသည်အဲ့တော့ဖြစ်တယ်လို့ခေါ်သည်တလုံးမိသားပါခင်ဗျားတို့ကမွေးရတဲ့ကလေးတွေဘာဖြစ်လို့တရားသလဲသရာဓာရီနှိမ့်တဲ့ခြင်းခံရလို့ဖြစ်ရတဲ့တရားတွေဘာဖြစ်လို့ပြရသလဲသရာဓာရီနှိမ့်တဲ့ခြင်းခံရလို့ မမြင်ဖို့တောင်းမင်းကြီးဘာဖြစ်လို့ပြည့်စည်ရအချိန်တိုင်းပြည့်စည်ရလဲသရာဓာတိနှိမ့်တယ်လို့ယူရဘောင်နှစ်သိန်းလေးတောင်တူးကြည့်တာမာဘူးရေမြကြီးအချိန်တန်းလို့ပြည့်စည်တာဘာကြောင့်ပြည့်စည်ရပါလဲသရာဓာတိနှိမ့်တယ်လို့တလောက်တူးတယ်ပမာဏကြီးမားတယ်ဟုတ်လားအချက်ဒုရာကြီးလို့ဆိုမှာမပြည့်စည်မခြင်းလောင်ကျွမ်းနေတဲ့သရာမိဓာတိမိတွေခမင်းကြီးတို့ခါဒီတော်တော့ခန္ဓာလေးမပြောင်းမခြင်းမလောင်မလားအေးကော
န်ကြီးຫນွေမနေဘူးလားမနေပါဘူးအဲအဲ့ဒါသီရဏဒေသောလို့ခေါ်တယ်တက်ဆောင်ကိုမေလို့ခေါ်သည်ဟုတ်လားဒါဖြင့်ဒီຫນွေနေတာတွေကဒီကိစ္စအေးသွားမယ်ဆိုရင်ຫນွေတာတွေအေးသွားမယ်ဆိုရင်ဒါမင်းသူတော်ကောင်းလူကအထမင်းမောင်မကြီးຫນွေတဲ့သဘောလားငါမအေးသေးပါဘူးလို့ခဏຫນွေတာတွေတောင်းခံထားပါလားမှန်ပါဘူးခင်ဗျအဲဒါမို့ခင်ဗျတို့ဒါမို့မကြမှာတော့ခင်ဗျဆေးုံသွားကြဆေးခံသွားကြဆရာဝန်ပြရာဘာဖြစ်လို့ပြရလဲဘာဖြစ်လို့ဆေးုံဆေးခံသွားလဲမသိချင်လို့အသေးလို့ရှာတာဟုတ်ကြရဲ့လားမကြမှာတော့အသေးလို့ရှာသည်ဒီစိတ်ထားတဲ့ချီယူဝါကောင်းလိုက်တာဒီစိတ်ထားတွေမှန်လိုက်တာမကြမှာတော့အသေးလို့ရှာသည်ဒီစိတ်ထားတွေမှန်ကားလိုက်တာချီယူဝါကောင်းလိုက်တာကြမ်းမှာတော့အသေးရှာတာအယုတ်ဆိုးလာသည်ကြမ်းမှာတော့ဘာတွေရှာနေအသေးလေးရှားနေလားလောဘအလုပ်တွေလုံနေတော့ဟုတ်ပလားလောဘကတဏှာကြီးထွားတာဥပါဒံကံသုံးပါးထားနေတော့ကာမဘဝရမကခန္ဓာလက်ဆောင်မကအသေးနေ့ကြမ်းမာတော့ရှားရဖို့တဲ့အခါမကြမ်းမာတဲ့အခါရှားကြကြမ်းမာတဲ့အခါရှားကြဖူးကြသလားနေ့ကြမ်းမာတဲ့အခါရှားကြဖူးကြလားအသေးရှားမရသလားမကြမ်းမာတော့အသေးလို့ရှားသည်ဒီစိတ်ထားလေးကမှန်ကားလိုက်တာကြမ်းမာတဲ့အခါအသေးရှားတာအယုတ်ဆိုးလိုက်တာဒီတကမပြောသင်ပြောသင်ပြတ်မှတ်ပါမကြမ်းမရကအသေးရှာအသေးလွတ်ရှာသည်ဒီစိတ်ဓာတ်ကမှန်ကန်သည်ကြမ်းမရအသေးရှာရအယုတ်ဆိုးလိုက်တာသဘောကပေါက်ကြပါလားပေါက်ပါရဲ့ဆုံးမတော့မယ်နော်တပည့်ကြမ်းမတဲ့ခါမှာမကြမ်းမတဲ့စိတ်ဓာတ်လေးမပြောက်စေနဲ့ကြမ်းမတဲ့ခါမှာမကြမ်းမတဲ့စိတ်ဓာတ်လေးမပြောက်စေနဲ့ကြမ်းမတဲ့ခါမှာမကြမ်းမတဲ့စိတ်ဓာတ်လေးမပြောက်စေနဲ့သဘောကပေါက်ကြလားသောတာတကမမေ့နဲ့မကြမ်းမာတော့အသေးလို့ရှားသည်မှန်ကန်လိုက်တာကြမ်းမာတော့အသေးရှားသည်လွဲလိုက်တာအဲဆုံးမာတော့မယ်ကြမ်းမာတဲ့ခါမှာမကြမ်းမာတဲ့စိတ်ဓာတ်လေးမပြောက်စေနဲ့ကြမ်းမာတဲ့ခါမှာမကြမ်းမာတဲ့စိတ်ဓာတ်လေးမပြောက်စေနဲ့ဒါပေမဲ့အသေးလွတ်တဲ့အလုပ်ဆိုတော့ကသူတော်ကောင်းတရားတစ်မျိုးတည်းပဲရှိတာကိုနှုတ်ကြမ်းမာတဲ့ခါမှာအထုပါမှာကြမ်းမာတဲ့အာထုတော့ဒီညာလေးကိုယ်ဗန်နဲ့ခင်လာတော့ဘာပြင်းမဲ့မတရားမှန်ပြီးနေမှာရောက်ပတ်တရားလေးတော့ကြမ်းမာတဲ့ခါမှာမကြမ်းမာတဲ့စိတ်ဓာတ်လေးမပြောက်စေနဲ့သဘောကပေါက်ကြလားမကြမ်းမာတဲ့အသေးလို့ရှားသည်ဒီစိတ်ဓာတ်လေးမှန်ကန်သည်ချီချူပွားကောင်းလိုက်တာကြမ်းမာတဲ့အသေးရှားသည်အယုတ်ဆိုးလိုက်တာနေ့ဆုံးမရမယ်ဆိုရင်ကြမ်းမာတဲ့ခါမှာမကြမ်းမာတဲ့စိတ်ဓာတ်လေးမပြောက်စေနဲ့သဘောကပေါက်ကြပါလားเออตะเบี้ยฎาติมามวยมั้ยตราบยาติมาณีมั้ยมรณะมาตีมั้ยตะบัวตะคันน่ะเปี่ยวมั้ยဆိုရင်มวยได้ณีได้ตีได้ตะคันน่ะขานาเปี่ยวมั้ยဆိုရင်ครับอุบะทีเป็นมั้ยผิดทีเปียเปตลอดณีบัวไม่อยากตีบัวตีจาไปล่ะณีบัวไม่อยากตีบัวတော့ครับเอออะไรนี่กูสู้ดาเนาะมีรินบุชื่อบามูลินิพิอังวะผ่องล้างเนี่ยเนาะผู้เก่งสายนั้นไม่เหม็นနိုင်มั้ยอเปญสิ้นละตียาชาล่ะยางวาชุ่นเสร็จปอยามแม่ดิปอยาบดูปูดูลินအဘူရှင်ချင်းခန္ဓာအိမ်နဲ့ပြင်းရင်သူကြလင်းမရ၍ဒုက္ခ၆နဲ့အပေါ်ကြီးကိုဒုက္ခ၆နဲ့ဘောကြီးကို
Nyati chanda, na chanda, nakhaun chanda, leya chanda, ko chanda, se chanda, ara, tukha chaupa. Erika, hola. Se chalaja khanda da amyurila, se mi chalaja khanda da amyurila. Khanda da ubiya nizani, khanda da ubiya nizani, khanda da nabirika, hola, jasabu piensini. Tulu da bapau taba. Jiyin shuwe na ubiya nizani, nabiya jasabu piensini. ตีบี้ก็เลยถั่วคอมลุหามเย็นนี่หน้าท้องเย็นน่ะแหละอุบิกะนิสัยนี่นาบี้ก็ยะแซมะลุเปลี่ยนนี่ตีบี้ก็เลยคอมลุตะเกเกชุชัยนี่น่ะแหละอุบิกะนิสัยนี่นาบี้ก็ยะแซมะลุเปลี่ยนนี่ตีบี้ก็เลยคอมลุตะเกเกซ้ายินตาวินน่ะแหละอุบิกะนิสัยนี่นาบี้ก็ยะแซมะลุเปลี่ยนนี่ตีบี้ก็เลยคว้าไล่มะลุเปลี่ยนนี่ที่ยินด้วยน่ะแหละวินซ่าน่ะแหละอุบิกะนิสัยนี่นาบี้ก็ยะแซมะลุเปลี่ยนนี่ตีบี้ก็ตัดไล่มะลุตะเกเก တွေ့တော့ရင်လည်းခဲမဖီလင်းလေးတက်နေလဲဥပိကနေတဲ့နေနာပိကရက်စွန်းလို့ပြင်းနေတိပိကလည်းခေါ်လိုက်မှာတကယ်ကဲတိပိကတို့စိတ်ချလဲကြခံစားတဲ့ချမ်းသာတဲ့ဟုတ်ပါလားဟုတ်ပါဘူးဥပိနေတဲ့နေခံစားတဲ့ချမ်းသာတို့ချမ်းသာအစ်လို့ဆိုတိုင်းပါလားချမ်းသာအတုတွေလို့ပြောရမလားမှန်ပါဘူးမနာမနေပြက်ပြုတ်ကြီးသည်မနာမနေပြက်ပြုတ်ကြီးသည် ပြည့်စည်တိမိတ်လျားတဲ့မှာခရင်ငါးတော်ကြောက်လောက်ဖြစ်ပြန်နေနတ်ခန္ဓာကပြည့်စည်တိမိတ်လျားတဲ့မှာဘာလို့ဖြစ်ပြန်နေခရစ်တသင်းလောက်ဖြစ်ပြန်နေအနာအာရှိပါသလားရှိပါဘူးမနာမနေပြည့်ပြုံကြီးတဲ့အသေးကောင်းမှုခန္ဓာယုတ်ကိုမနာမနေပြည့်ပြုံကြီးတဲ့အသေးကောင်းမှုခန္ဓာယုတ်ကိုပိုက်ထုတ်တွေ့တာခိုးခိုးရမာတလူတကုံးထုတ်လက်ပိုက်ထုတ်အဲမနာမနေပြည့်ပြုံကြီးတဲ့အသေးကောင်းမှုခန္ဓာယုတ
ဒီကြာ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 
Nayo, Sadano, Rabayo, Twenty Damian for Dabayo, Ayumava, Kamodiana, Cominis, Suela Nijara, Uba Dan. Tigamu Ayun Kavan Mude, choose up like just on the other Kamaboa, a Jubijama Kanda, Lazo Maga Dewe, Lazo Maga. Ayumava Kamunda, Suela Lily, people in Jamaica Luna Lily, Ayumava Kamunda, Suela Lily, people in Jamaica Luna Lily. Madigima, Najama, Managima, Ujayama, Telomitava, Ubuna would be Buddha, Suela Manija, Mazoye, Pelubia, Piagurime, Sichanda, Nangwe, Sichanda, Nano Madele, Tazimidi, Conga, Conga, Zin, and Bivaga, Tazimidi, Biruna, Kumchado, Piagurime, Peruba, Sichanda, Madele, Piagurime, you win up with Dibida, Machiba, Marupe, the Sumabu, and Malubu, so where? Ubido, Nabido, Tibido, Tibetamido, Moyama, Manama, Madiama, Bineba, Yam, getting in Ru, Piafio, Judah, at a Pia. Tatamidiga, Ubu Nabu, Tibu, Judah, the Abel, Swalanjin, the Pinan, the Yamas, who in Piago, may say Chambaba, Madala. Tolomi, Tava, Dabe, Kulu, I don't know, do the only alone, Ubu, Awo Nina, Lo, Ananina, Lo, Madiama, Binema, Yaldalo, Pia, say Chana, Machana. Oh, mother, the Una, the little general, Una, the little John Daddy, and would have you to really choose out of Nijazi, say Chama like Bobby. Tana, I would tell you, Nali Bobby. Through to a Parami Piaggio, Nali Bobby. That don't in your Piago machine, Udan Junima, a man. The Lomé Tava, the Ezaro, I don't have a Kamu, Kamu Baran as well, Lily. Who went out with the Woody, I tell me that Loma Lily. I don't have a Kamu dead as well. Oh, Kamu Baran as well, Lily. Who went out with the Woody. อาจารย์เนี่ยลงหลอกเลเลเตะโอ้นาวติบุตรสวลันนี่มั้ยซื้อยินอูยาดามวาดีโลนาบามวาดีโลตีบามวาดีโลอุบามวาดนาบามวาดตีบามวาดเด้อหุล่ะกรรมกุลสวลันนี่สิอกางล่ะตีบ้านบุญเนี่ยเอาดิล่ะสวลันนี่ครับทะลุตัวบ่ป๊อกทาบ่าดาบ่เออนี่ขานากุยขันซ้าบุตรเดอายุงบะกรรมกุลสวลันเนาะอูดาวุสวลันเนี่ยยောดวาดิ Nawa, Nabo, Swalamu, Swalana, Yabadi, Tibo, Swalana, Yabadi, Kuswalanga Jalu,
Tapi kalau jadi kahana, jauh kahana bo, ubaran ya kahana, soalan ya kahana, jauh kahana lah soalan yang pihak ni dah kahana lah. Tapi ubaran ya kahana, pak kahana dale. Oh, piaya nak lu kahana ni lah, soalan yang macam tu dah kahana, anu ubaran ya kahana, baru tu lu kahana, soalan ni dah kahana, ubaran ya kahana. Eh, di kahana ini kahana kamu, di kahana gua juga, ayam apa kamu ni kong kahana ni bo. Soalan yang bintang tu ni, kau ni nak cuci ni jangan macam ni, kahana dia, uyan dia, dia. Tapi ubur nak buat ibu dia, kau ni kau kamu gua ngawa ayam dia ni soalan ni jangan macam ni, payah belok si cahana ni macam ni. Tidak orang dia ni ni macam ni. Oh, lah, gua gua ayam apa kamu dia soalan ni wah, papi dia ni macam ni, ubi si mana, nabi si mana, tibi si mana. Niamnya soalan, lili niamnya uah, lili niamnya soalan, lili niamnya na, lili niamnya soalan, lili niamnya dia, lili perut dia ni le, mati dia mas soalan ni le, soalan yang dia mabe, mati dia mas soalan ni, soalan yang dia mabe, pepekan dia jame, yuyu mas soalan lo miabu, abdi ni mas soalan mabo, eh wibadana cara, karena abdi ni ada lah wibadana lah. Masih ada abdi demi orang, masih ada abdi demi orang, masih ada abdi demi orang, ada apa lah? Papi deh jine, ubi deh jide, nabi deh jide, tibi deh jide. Ada orang cakap, pibet abdi deh jide, ay pibet abdi deh bermasih. Kamu jadi berdua ni, dua ni. Eh, tapi cuci amal kalau kahana, tu yang amal pibet. Tapi kahana tu kahana biar ni pibet, cuci ni yang amal pibet kah bade sah. Jurangnya apa aja? Eh, semua mana diro? Di semua jadi yang apa? Lujung mana dah lah? Lujung lah, lujung lupa dina cuma cuma. Amma gumi lah, amma sen sen. Amma sen lah, awida cuma cuma. Apa aja? Di ni balik. Jodoh salah, jodoh salah. Jodoh tu berada di sana. Jumbi nora, unadri dua dah siapa malah? Jadi soalan yang kau ni dah lah, wibad nabe. Mau mana menteri ni banyak budal, jangan budal eh, wibadan apa? Wibadan apa? Lulu bola, suwa gua amam yang sudah lula. Eh, pilih pilih ni dah suwa dah, cuma si, tu kanau abby mian ada lah, wibadan apa? Macam ni abby dia mian ada lah, si dia abby dia niam niam ni mah mian yang ada apa lah? Eh, pilih dia si dia abby cuma si, tu bah kanau tu kanau dia ni pilih, cuma ni yang apa? Pilih apa bahasa? Cukup dengan yang apa aja? Berapa juga? Mana mungkin yang asalan bawa macam ni? Masalahnya asalan ubaran cuma cuma. Kan itu time yang bawa malah. Kan ada yang bawa malah. Kan apa mungkin udah si bawa malah. Nampol itu udah si bawa malah. Tiada sini langsung pun lupa malah. Eh, jangan kan apa kan apa biar nampi biar cukup dengan yang apa biar apa aja? Cukup dengan yang apa aja? Wajah jodoh na jodoh ini dah kahbati sah, nama nama lama kahbati sah, di sali bade alu, kau di nyapa ini ada dua jawab onzu, keterangan pada lagu ini ada ulah jawab onzu, alu dia ada buat ni apa ni apa, mimiru macam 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 malu macam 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 ni. Acara itu dah nama iri apa kita kahre juta apa, ada dalu ane itu amiulai pibadi, kau piang mengulai itu, kau kong mandiri ne, kau yuja mandiri ne, kau ayusi duit dia malu ni badi, lelaki ulai mama galita, kongo mandiri ne, ngai mandiri ne, shulan yang shailan yang duit piang dalu ni badi. และในทางเลือกยุทธศาสตร์เป็นเวลาว่าพยัญชนะเวลาว่าบวชท่าและมาพยัญชนะที่เดียวตรงนี้ที่เป็นท่าแต่ที่วิริยะว่าดีกว่าท่าวิบูรณ์และในทางเลือกเอาไม่บ้างนุกข้างล้วนคู่และสี่เดียวตรงนี้เลยเป็นท่าเดี๋ยวอาจจะกลับมาเป็นท่ามันอีกเดียวบ้างบุเมื่อล้วนคู่และเอาหน้าไม่มาเก่งสี่เดียวส่วนยงมีเดียวตรงนี้เลยเป็นท่า Pongsan-jah-ni-va-di-li-li-gum-ma-man-shu-ma-man-shay-pien-mien-tan-na-ne-ma-shu-ma-shay-ya-bu-allong-la-ma-te-mu-i-di-ya-bu-
Bien bien tan tan shubyan chai bian le amo pao la da de ni ma twa me. Tin mu lo a ji bian le ma ti da be bu. Ta ja mi mi de u ri ti da de so yo ma mang le shu chai be ba. Na di bian nok kha mya mi mi lo cha ya ta di le ka tha. Le le ye ka na ti win ti be la ho win mya mi. Le le ye ka na ti twa ti be la ho twa mya mi. Ho win mya mi. Ho twa mya mi. Win mya mi. Twa mya mi. When Miami, Trabiani, Mamma Lady Biniba, Malibadine, Malubadine, Tiwana Didane, Titradana Didane, Anya Anya Pinibadi. Mimiro dia ato sepia to kana ngava yona dia jigo shenomia biane jidu roje mogo sia robia idugo sidiaga nebido ba duran da lai ba debido ma e dia ato sepia to kana ngava yona dia jigo shenomia bia a lurama e jidu roje mogo sia robia jiga lurama e Piroma, see, they are Nibiroba, come down the Laiba. Ona de ye, doka, bejiroma, nyea, nyea, tenya, tenya. A gongzo pita, we badana, come down the yard or ye go. Kayuna, she you. The nada move yen. Pay the nada move, shambaya. Piroma, Ryubawara, come and type by the yanga. See, they are Nibiroba, don't want the gali, pure da Laiba. Dandrama sa yu, yakuni dang on. Aria bong drove on you do bonnight. Kayagan was the gamanogan apian. Tilia pizzi, matiwi pizzi. Amatame pizzi, tamendaga pizzi. Piemma chulon me though, a pijing at the zondia she gave alien. Tika no mujaba. Quenlo da mujaba. Gi ida mujaba. And you know bonnet piemma tala bogumia she gave alien lay. Dika ma e, quen lo ba e, ji e ba e. Pira ma dea ato den ato den, a dipiti dea thong ma, tabava leka in ta yu ato ya ba de. Mimi gogo chike nyau den bita gala ato den niya ata dipiti de. Pa onjian lo ka yi go, ngay kwe se chau bita gala ato den niya, lo ka dipiti de. Te ya tamma khanda ato de go, a dipiti ta yu ato den niya. Dhamma adhipati de. Adi adhipati dea dhoma siya ma. Mimi koko chike nyau ten pita kala atho da ni dure.